စကလီကရော့ဖျူရီဆိုရနဲ့ဗေကာရီဆိုတဲ့မိမငယ်နေရတိပင်းတပင်းကနေပန်တီဝေးကိုပျော့ပျော့ရွှင်ခူးယူနေတာကိုတွေ့နေရမှာပါမကြာမီမှာတော့အနီးတစ်ဝိုက်မှာရှိနေခဲ့တဲ့လူဆိုးကိုင်းတစ်ခုနဲ့တွေ့သွားခဲ့ပြီးသူတို့ရဲ့အေးချမ်းတဲ့အခိုက်အတန့်ကလည်းပြတ်သွားခဲ့ပါတယ်ဖျူရီယိုဆာကအလင်းမြန်ပဲလှူရှားလိုက်ပြီးတော့ဂိုင်းရဲ့ဆိုင်ကယ်ဝေးစီကိုခိုးဝင်သွားလိုက်ပြီးထွက်ပြေးသွားမှကိုလည်းတားဆီးဖို့စူးစမ်းလိုက်ပါတယ်ဆိုင်ကယ်ကိုသူကဖျက်ဆီးနေတော့မှပဲဂိုင်းဝင်တယောက်ကသူမကိုတွေ့သွားခဲ့ပါတယ်ဒါကြောင့်လင်းမြန်တဲ့လှူရှားမှုနဲ့ခြေတော့ကိုဓာတ်နဲ့ထိုးခဲ့ပြီးမိခင်ဖြစ်သူမေဝီကိုလေရှုံခေါ်ကထွက်ပြေးခဲ့ရပါတယ်မေဝီဦးဆောင်တဲ့မြို့သူမျိုးသားတွေကစတင်လှူရှားခဲ့ကြပြီးတော့ချူရီယိုဆာကိုဖမ်းပြီးဆိုင်ကယ်နဲ့အရှိန်အပြင်းထွက်ပြေးသွားခဲ့တဲ့ဂိုင်းဒီကိုတွေ့လျက်ရပါတယ်မေရီနဲ့သူမရဲ့တငယ်ရှင်တို့ကလိုက်ဖမ်းခဲ့ကြပြီးတော့ဆိုင်ကယ်ပေါ်ကဂိုင်းဝင်တယောက်ကိုထိသွားတဲ့အထိတနတ်နဲ့လိုက်ပြေးကြပါတယ်မေရီဟာပြုတ်ကျလာတဲ့ဂိုင်းအဖွဲဝင်ရဲ့မော်တော်ဆိုင်ကယ်ကိုလည်းယူလိုက်ပြီးသူမရဲ့တငယ်ရှင်ကိုအကာအကွယ်ပေးဖို့ရွာကိုပြန်သွားခိုင်းလိုက်ကသူမကတော့လူဆိုးဝေကိုဆက်ပြီးလိုက်ဖမ်းခဲ့ပါတယ်တခြားဂိုင်းသားတယောက်ကိုလည်းအောင်မြင်ဖယ်ရှားနိုင်ခဲ့ပေမဲ့ဖျူရီဆိုရာကိုဖန်ထားတဲ့လူအပါအဝင်ကြံတဲ့နေရောက်ကထွက်ပြေးလွတ်မြောက်သွားပါရီမေရီကသူတို့ရဲ့စကြက်ထဲဝင်သွားတာကိုမြင်တဲ့အထိအနောက်ကနေမစုံမနေလိုက်လာခဲ့ပါရီအဝေးကနေစနိုက်ပါနဲ့တခြားဂိုင်းသားတယောက်ကိုလည်းပြစ်နိုင်ခဲ့ပြီးတော့ဖျူရီဆိုရာကိုဖန်ထားတဲ့လူတယောက်ကပဲကြံရစ်တော့ပါရီကြံရှိတဲ့နောက်ဆုံးလူကဖျူရီယိုဆော့ကိုတခြားလူဆိုးဂိုင်းတစ်ခုစီဆင့်ခေါ်သွားလိုက်ပါရီဒီဂိုင်းကိုဒီမန်တက်လို့ခေါ်တဲ့လူတယောက်ကဦးဆောင်နေတဲ့အကြောင်းသိရပါပြီဒီမန်တက်ရဲ့လူတွေကဖျူရီဆိုရာကိုဖန်ထားတဲ့ဂိုင်းသားအားသူမကိုဘယ်နေရာကနေတွေ့လာခဲ့တာလဲဆိုတာစစ်ဆေးမေးမြန်းကြပါရီအဲ့ဒီအချိန်မှာကျမ်းမာတဲ့မိန်းကလေးတွေကရှားပါတာကြောင့်ဖြစ်ပါရီဂိုင်းသားကသူမကိုတယံစတပေါများကြွေးဝါတဲ့အေဝီယာကနေရှားတွေ့ခဲ့တာဖြစ်ပြီးတော့သူ့ကိုပထမအဆုံးတွေ့တဲ့လူအဖြစ်ဂုံပြုနာမည်တက်ပေးမယ်ဆိုရင်ဒီမန်တက်ကိုတည်နေရထုတ်ပြောပေးပါမယ်လို့ကန့်လန့်ပါရီသူမရဲ့ရွာကိုရှာတွေ့တော့မှတည်ပြီးတော့ဖျူရီဆိုတာကပြပြတဲ့သားနဲ့အဖွဲသားရဲ့လေချောင်းကိုလီကပြင်းထန်တဲ့နေရာရရှိသွားစေခဲ့ပါရီဒီမန်တက်ရဲ့အလူတွေကဖျူရီဆိုတာကိုသူ့စီခေါ်လာစေခဲ့ပြီးတော့အခြေအနေကိုရှင်းပြပါရီဒီမန်တက်ကဖျူရီဆိုတာရဲ့ကျမ်းမာရေးကိုစစ်ဆေးဖို့အတွက်အမိန့်ပေးလိုက်ပြီးသူမဟာအမှန်တကယ်ကျမ်းမာတဲ့အကြောင်းအတည်ပြုပေးခဲ့ပါရီအဲ့ဒီနောက်ဒီမန်တက်ကသူမကိုဖမ်းမိခဲ့တဲ့ဂိုင်းသားတွေကိုဆင့်ခေါ်လိုက်ပေမဲ့သူကရွာရဲ့တည်နေရာကိုထုတ်မပြောနိုင်ဘဲနဲ့တည်သွားပြီဖြစ်ပါရီဒီမန်တက်ကဖျူရီဆိုတာကိုထိမ့်သိမ်းထားဖို့အတွက်ဆုံးဖြတ်လိုက်ပြီးတော့နောက်ပိုင်းမှာသူမရဲ့ရွာကိုရှာဖွေပြီးသိမ်းပိုက်နိုင်ဖို့အတုံးချရန်ကြံစီပါရီအဲ့ဒီနောက်ဖျူရီယိုဆာကိုတဲတခုစီခေါ်သွားလိုက်ပြီးသူ့ရဲ့လူနေရောက်တဲ့အမျိုးသမီးတစ်ယောက်ကိုခွဆိုင်ခိုင်းလိုက်ပါရီအဲ့ဒီအခါမှာမေရီကဂိုင်းတဲကိုရောဝင်ဖို့အတွက်သူ့ကိုယ်သူရုပ်ဖြတ်လိုက်ပြီးတော့ဖျူရီဆိုတာကိုဖမ်းထားတဲ့တဲတဲကိုခိုးပြီးမှရင်းစောင့်ကြနေကြတဲ့လူနှစ်ယောက်ကိုအလင်းအမြန်မြတ်တတ်လိုက်ပြီးမဲ့အမျိုးသမီးကအတနာခံခဲ့ပြီးတော့မေဝီဟာသူ့ကိုလွတ်ပေးလိုက်လျက်ဖျူရီယိုဆာနဲ့ထွက်ပြေးသွားခဲ့ပါရီဒါပေမဲ့အဲ့ဒီမိမကဖျူရီယိုဆာနဲ့သူမရဲ့အမေထွက်ပြေးလွတ်မြောက်သွားတဲ့အကြောင်းဂိုင်းကိုတတိပေးလိုက်ပါရီဂိုင်းကလည်းအလင်းအမြန်ပဲစုစည်းလိုက်ပြီးစတင်ပြစ်ခတ်လိုက်တော့သူမတေလာတဲ့ဓာတ်စီတချို့ကိုမီးလောင်သွားစေခဲ့ပါရီမေဝီရဲ့အဝတ်အစားတွေကမီးလောင်သွားခဲ့ပြီးမဲ့သူမကမီးတဝေကိုအမြန်ဆုံးငိမ့်တက်လိုက်ပြီးဖျူရီယိုဆာနဲ့အတူဆက်ပြီးထွက်ပြေးပါရီမီးလောင်တာကြောင့်မေရီစီမှာဒဏ်ရာဝေရထားခဲ့ပြီးတော့သွေးထွက်လွန်နေခဲ့ကဒီမန်တက်ကိုချီယာခံနိုင်စေခဲ့ပါပြီးဖျူရီယိုဆာကိုကယ်တင်နိုင်ဖို့အတွက်စိတ်ပိုင်းဖြတ်ထားတဲ့မေရီကသူ့ကိုယ်သူစသေးဖို့ဆုံးဖြတ်လိုက်ပါရီသူမကဖျူရီယိုဆာထွက်ပြေးနိုင်ဖို့အချိန်ရအောင်ဒီမန်တက်ရဲ့လူတွေကိုတိုက်ခိုက်မယ်လို့ပြောပါရီအဲ့ဒီနောက်သူမကိုမျိုးစိတ်တစ်စီပြေးလိုက်ပြီးပြန်ရောက်တဲ့အခါစာတိမြေမှာစိုက်ခိုင်းလိုက်ပါရီဖျူရီယိုဆာထွက်တော့တာတေချာမှပဲမေရီကဒီမန်တက်ရဲ့လူတွေအများပြားကိုတတ်ပြစ်နိုင်ခဲ့ပြီးနောက်ဆုံးမှဆိုတော့သူမဟာလွန်မိုးခံလိုက်ရပါပြီအဝေးကနေဖျူရီယိုဆာကဖြစ်ပျက်နေတော်ဝင်ကိုမြင်ပြီးတော့သူ့ရဲ့အမေကိုကယ်တင်နိုင်ဖို့အတွက်ပြန်လာခဲ့ပါရီဝမ်းနေဆရာကဒီမန်တက်ဟာသူမကိုဖမ်းပြီးနှိပ်စက်ငင်းပန်းမှုမြင်ကွင်းတစ်ခုနဲ့သူမရဲ့အရှိမတင်အမေဖြစ်သူကိုတတ်ပြစ်လိုက်ပြီးရင်ခွဲစေခဲ့ပါရီနောက်တနေ့မှာတော့ဒီမန်တက်ရဲ့လူတွေကဖျူရီယိုဆာကိုဂျိုးနဲ့ရှီကတန်လောင်အိမ်အထဲမှာတောခတ်ထားခဲ့ပြီးတော့တနေရာမှာစုရလိုက်ကြပါရင်ဒီမန်တက်ရဲ့လူတယောက်ကထွက်ပြေးဖို့အတွက်ကြိုးစားခဲ့လို့ပြစ်ဒဏ်အနေနဲ့ဒီမန်တက်ကသူ့ရဲ့ခြေလက်အင်ကာဝီကိုမော်တော်ဆိုင်ကယ်မှာဂျိုးနဲ့ရှင်းအောင်ထားခဲ့ပြီးသူ့ရဲ့လူတွေကိုအပြန်အလှန်တိုက်ခိုက်ခိုင်းခဲ့ပါရင်အနံ့ရတဲ့လူကမော်တော်ဆိုင်ကယ်ကိုစီးပြီးတော့ထွက်ပြေးသူ့ရဲ့ခြေလက်အင်ကာဝီကိုဖျက်နိုင်မှာဖြစ်ပါရင်ဒီရက်ဆက်ကြမ်းကြုတ်မှုကိုမျက်မြင်တွေ့ပြီးတော့ဖျူရီယိုဆာကဒီမန်တက်ရဲ့လူတွေဟာယူနေပြီးဆိုတော့သဘောပေါက်သွားခဲ့ပြီးလာမယ့်ရက်တွေကဆိုးရွားတဲ့ဒုက္ခတစ်ခုဖြစ်လာလိမ့်မယ်ဆိုတော့တည်သွားခဲ့ပါရင်နောက်တနေ့မှာတော့ဒီမန်တက်ကအစာနဲ့အီရှာဖွေဖို့အတွက်ထွက်သွားခဲ့ပြီးဖျူရီယိုဆာကိုလောင်းအိမ်အထဲမှာသမိုင်းလူသားလို့ခေါ်တဲ့အဖိုးအိုတယောက်နဲ့ထားခဲ့ပါရင်သမိုင်းပညာရှင်ကဖျူရီယိုဆာကိုစာရေးတတ်အောင်သင်ပေးဖို့ကန့်လန့်ခဲ့ပေမဲ့သူမကတော့ငင်းဆိုပါရင်ဒါပေမဲ့အဲ့ဒီညမှာပဲဖျူရီယိုဆာကသူမဘာသာလိုဝက်ပြီးရေးတတ်အောင်သင်ကြားခဲ့ပါရင်နောက်တနေ့ကျတော့လမ်းမှာဒဏ်ရာရနေခဲ့တဲ့လူစိမ်းတယောက်နဲ့တွေ့ပါရင်
အဲ့ဒီလူကသူတို့ကိုမြင်တော့ကောင်းကင်ဘုံကိုရောက်လာတယ်လို့ထင်နေခဲ့ပါတယ်။သိချင်းစိတ်ပြင်းပြပြီးဒီမန်တက်ကသူ့ရဲ့ဘဝအကြောင်းကိုမေးလိုက်ပါတယ်။သူ့ရဲ့လူတွေကိုတဘောဝလွန်ထိန်ချုပ်မှုရှိတဲ့အင်မိုတန်ဂျိုးကအုပ်ချုပ်တဲ့ရဲတိုက်လို့ခေါ်တဲ့နေရာမှာသူနေထိုင်ခဲ့တဲ့အကြောင်းပြောပြပါတယ်။ဂျိုးကိုခုခံကာကွယ်ရင်းနဲ့ပဲတည်သွားတာဖြစ်လို့သူကကောင်းကင်ဘုံကိုရောက်လာတာလို့ယုံကြည်နေခဲ့ပါတယ်။ရဲတိုက်မှာဆိုရင်အစာနဲ့ရေပေါများတဲ့အကြောင်းအဲ့ဒီလူစည်းကနေဒီမန်တက်ကတိလိုက်ရပြီးရဲတိုက်ကိုခေါ်တွားခိုင်းလိုက်ပါတယ်။ရဲတိုက်ကိုရောက်သွားတဲ့အခါမှာတော့ဒီမန်တက်ကဖိနှိပ်ချုပ်ချယ်ခံထားရတဲ့အာနာရှင်အင်မိုတန်စီကနေလူတွေကိုလွတ်မြောက်အောင်လုပ်ပြီးဟိုသူ့ရဲ့တာဝန်ကိုကျင့်ရလိုက်ပါတယ်။လွတ်လပ်ရေးကြိုးပမ်းမှုမှာသူနဲ့အတူစီလုံးငင်ညွတ်ကြဖို့ပြည်သူတွေကိုတောင်းဆိုလိုက်ပေမဲ့လည်းနှုတ်ဆက်နေခဲ့ပါတယ်။အင်မိုတန်ရဲ့လက်ထောက်ကသူ့ရဲ့လူတွေထဲကတယောက်ကိုရွေးချယ်ခိုင်းလိုက်ပြီးတော့ဒီမန်တက်ကိုစင်ကော်လိုက်ပါတယ်။ဒီမန်တက်ကလည်းတယောက်ကိုညွန်ပြလိုက်ပြီးအင်မိုတန်ကအဲ့ဒီလူကိုကိုယ့်ကိုယ်တတ်သိဖို့အတွက်အမိန့်ပေးလိုက်ပါတယ်။သူကလလလလနဲ့ပဲလိုက်နာခဲ့တာပါအဲ့ဒီနောက်လက်ထောက်ကအင်မိုတန်ရဲ့လူတွေဟာသူ့အတွက်အချိန်မီဝေးတည်ပြီးဖို့အသင့်ရှိတဲ့အကြောင်းကြေညာပါလိမ့်အဲ့ဒီအခါမှာတော့အင်မိုတန်ရဲ့သားဖြစ်သူစကော့ဒက်နဲ့အီရက်တက်တို့ကဒီမန်တက်ကိုရင်ဆိုင်ပြီးသူနဲ့သူ့ရဲ့လူတွေတည်ကြည်ပြက်စီးလိမ့်မယ်လို့တတိပြလိုက်ပါလိမ့်ပြီးတာနဲ့မဆိုင်မတော့ပဲအင်မိုတန်ရဲ့တပ်ဖွဲ့ကဒီမန်တက်နဲ့သူ့ရဲ့စစ်သားတွေကိုအပြင်းထန်တိုက်ခိုက်ပါလိမ့်နောက်ပိုင်းတိုက်ပွဲမှာဆိုတော့ဒီမန်တက်ရဲ့လူအများအပြားတိုက်ဆုံးခဲ့ပါလိမ့်မငေးမတက်မှုကြားထဲမှာပဲအင်မိုတန်ရဲ့စစ်တဲ့တချို့ကဖျူရီယိုစာကိုဖမ်းဆီးဖို့အတွက်ဂျိုးစာခဲ့ပေမဲ့ဒီမန်တက်ကအလေးအမြတ်ပဲဝင်ရောက်ဆုတ်ဖက်ပြီးသူမနဲ့အတူထွက်ပြေးခဲ့ပါလိမ့်ဒီဆိုးရွားတဲ့အဖြစ်အပျက်ပြီးရနောက်ဒီမန်တက်ရဲ့လူနဲ့အသက်ရှင်ကျန်ရစ်ခဲ့တဲ့လူတွေကအင်မိုတန်ရဲတိုက်ကနေကက်တောင်းလို့ခေါ်တဲ့မြို့ကိုအစားအစာဝေးပို့ဆောင်ပေးနေတဲ့ tracker တစ်စီးအားတွေ့လျက်ပါလိမ့်အခွင့်အရေးရတာနဲ့ပဲဒီမန်တက်ရဲ့လူတွေက tracker ကိုပြန်ပြီးဆွဲပြီးလောင်စာအရင်အမြင့်ရဲ့အဓိကအချက်အချာဖြစ်တဲ့ကက်တောင်းကိုအောင်မြင်စွာနဲ့ထိန်းချုပ်နိုင်ခဲ့ပါလိမ့်ကက်တောင်းကသူတို့ရဲ့ထိန်းချုပ်မှုအောက်မှာရှိတဲ့အတွက်ဒီမန်တက်နဲ့သူ့ရဲ့လူတွေကမြို့ခေါင်းဆောင်တဲ့အတူအင်မိုတန်ရဲ့ရဲတိုက်စီကိုရှီတက်လာခဲ့ပြန်ပါလိမ့်ဒီမန်တက်ကသဘောတူညီချက်တစ်ခုအစိုးပြုလိုက်ပြီးသူကက်တောင်းနဲ့လောင်စာအလုံးကိုဖျက်ဆီးပစ်နိုင်တယ်ဆိုပြီးအဲ့ဒီလိုမဟုတ်ရင်တော့ဒီမန်တက်နဲ့သူ့ရဲ့လူတွေကိုဒီနေရာမှာနေထိုင်ခွင့်ပေးကအရင်အုပ်ချုပ်သူအတိုင်းအစားအစာနဲ့ရည်အတွက်လောင်စာပြန်ပေးပါမယ်လို့ပြောပါလိမ့်အင်မိုတန်ကသူ့ရဲ့လက်ရှိစနီးမလုံနိုင်ခဲ့လို့ဖျူရီယိုစာကိုသူ့အတွက်ကျမ်းမာနဲ့ကလေးမွေးဖွားပေးရမယ်ဆိုတဲ့အခြေအနေနဲ့သဘောတူခဲ့ပါရင်ဖျူရီယိုစာအပေါ်သူ့ရဲ့ခံစားချက်တွေရှိနေခဲ့ပေမဲ့လည်းဒီမန်တက်ကသူ့စိတ်ခံစားမှုထက်သဘောတူညီချက်ကိုဦးစားပေးကသဘောတူလိုက်ပါရင်နောက်တော့အင်မိုတန်ရဲ့လူကဖျူရီယိုစာကိုခေါ်လိုက်ပြီးသူ့ရဲ့မိမဝေးကြားထဲမှာနေရာပေးပါရင်သူ့စနီးတဲ့ဝေးကကျမ်းမာရေးကောင်းမွန်နေပေမဲ့လည်းအင်မိုတန်ကကျမ်းမာရေးဆိုင်ရာပြဿနာဝေးဒါမှမဟုတ်ချို့ယွနေတဲ့ကလေးဝေးကိုသာရရှိနေခဲ့ပြီးကျမ်းမာတဲ့ကလေးတစ်ယောက်ရဲ့ဖခင်မဖြစ်နိုင်ခဲ့ပါဘူးဖျူရီယိုစာကသူမဒီနေရာမှာစက်နေမှာမဟုတ်ပဲနဲ့အင်မိုတန်ရဲ့စနီးမဖြစ်လာစေဖို့အတွက်ဆုံးဖြတ်ခဲ့ပါတယ်။ဒါကြောင့်ပဲသူမဟာစပင်းတွေကိုစတင်ဖျက်ဆီးလိုက်ပြီးထွက်ပြေးဖို့အတွက်ပြင်ဆင်ပါတယ်။အဲ့ဒီညမှာတော့ရစ်တက်ကမကောင်းတဲ့ UHS နဲ့သူမကိုအခန်းထဲကနေဆွဲခေါ်သွားခဲ့ပေမဲ့ဖျူရီယိုစာကလွတ်မြောက်သွားခဲ့ပြီးအရေးထဲမှာပဲပျောက်ကွယ်သွားခဲ့ပါတယ်။အင်မိုတန်ရဲ့စနီးကိုကြံစီရှင်ရဲ့အကျိုးဆက်ကိုသိတဲ့ရစ်တက်ကသူမထွက်ပြေးသွားတာကိုလူဝတ်ထားခဲ့ပါရင်နေ့တည်ကြလာပြီးရနောက်အင်မိုတန်ရဲ့လူတွေကဆိုင်းငန်းထားတဲ့ကားကိုရှော့ရှော့ဖို့လုံနေတုံးမှာပဲသူတို့အကြမှာကြီးပြင်းလာတဲ့ဖျူရီယူဆာကိုတွေ့လိုက်ရပါရင်ယောက်ျားလေးတယောက်ပုံစံနဲ့သူမကအင်မိုတန်စစ်သားတယောက်အဖြစ်ဟန်ဆောင်ပြီးတော့ပုန်းနေခဲ့တာပါဆိုင်းငန်းထားတဲ့ကားကပြုတ်ကျတော့မယ့်အချိန်မှာဖျူရီယူဆာကအပေါ်ကနေတက်ပြီးကားကိုဘေးကင်းအောင်လှုပ်လိုက်တော့အဖွဲတော်ဝင်ရဲ့လေးစားမှုကိုရရှိခဲ့ပါရင်မကြခင်မှာပဲဖျူရီယိုစာနဲ့အမှုထမ်းတွေကကုံတွယ်မှုအတွက်အစားအစာနဲ့ထောက်ပံ့ရေးပစ္စည်းတွေတည်သွားဖို့ရည်ရွယ်ထားတဲ့အေယာမထရက်ကာကြီးကိုတိစောက်နိုင်ခဲ့ကြပါရင်ကျက်ဆွဲလူမောင်းနေတဲ့ထရက်ကာကမကြခင်ထွက်တော့မှကိုသူမတိပြီးတော့ဒါဟာထွက်ပြေးဖို့အတွက်အခွင့်ရေးလိုပဲတွေ့ပါရင်ထရက်ကာအစင်တစ်ဖြစ်ပြီးတဲ့အခါမှာတော့ကားဘေးမှာဖွက်လိုက်ပြီးဖျူရီယိုစာကကျက်နဲ့အတူရဲတိုက်ကနေထွက်လာခဲ့ပါရင်ဒါပေမဲ့လည်းဓမြဝေကယင်တန်းတဲ့ကုံတင်ကားနဲ့ပစ္စည်းတွေကိုတင်းယူဖို့အတွက်စီနင်းတိုက်ခိုက်ခဲ့ကြပါရင်ဗျာမတော်ကြီးကြားထဲမှာပဲဖျူရီယိုစာကထရက်ကာစိုးစိုးရွာပြက်စီးနေခဲ့ပြီးတော့ပောက်ကွဲနိုင်တဲ့အန်ဒီရရှိတာကိုတိတဲ့အတွက်တိုက်ခိုက်သူတွေကိုခုခံကာကွယ်ရင်းနဲ့ပဲကားကိုပြန်ပြင်ဖို့အတွက်လှုပ်ဆောင်ခဲ့ပါရင်ကြက်ပြက်လူတွေကပြန်လည်တိုက်ခိုက်လာတာနဲ့အမျှဓမြောက်ကြီးရဲ့တိုက်ခိုက်မှုလိုင်းကလည်းပုံမှန်အားကောင်းလာခဲ့ပါရင်ပန်ကာဝေပါတဲ့ဓမြောက်အုပ်စုတစုကလည်းရောက်လာခဲ့ပြီးထရက်ကာအပေါ်ကိုဘုံကျဲပါရင်ဖျူရီယိုစာကထရက်ကာကိုလုံလုံလောက်ပြုတ်ပြင်ပြန်တော့ကြက်ကိုသူမကိုသူမထုတ်ပြလိုက်ပါရင်ကျက်ကသူနဲ့အတူတိုက်ပွဲဝင်ရင်းနဲ့ပဲသူ့ရဲ့အကူအညီကိုလက်ခံလိုက်ပါရင်သူမဟာဓမြတယောက်ကိုဖြိုခွင်းပြီးတော့ထရက်ကအပေါ်ကနေမီးရှို့လိုက်ပြီးတခြားတယောက်ကိုထရက်ကစီဆွဲထုတ်လိုက်ပြီးတော့ချိန်ချောက်မှုကိုအဆုံးသတ်ခဲ့ပါရင်ဓမြောက်ဝီကိုအနားယူပြီးတော့ဖြူရီယိုစာကထရက်ကကိုထိန်းချုပ်ဖို့အတွက်ကျက်ကိုတနက်နဲ့ချိန်ပါရင်ကျက်ကပြန်လည်တိုက်ခိုက်ခဲ့ပြီးသူမကိုကန်ချခဲ့လို့ဖြူရီယိုစာကတင်းကန်တော့အထဲမှာတက်ရောက်တဲ့ကြံနေခဲ့ပါရင်ခဏကြာမှာတော့ကျက်ကဖြူရီယိုစာစီကိုပြန်လာက
သူမကိုထရက်ကပေးလိုက်မယ်ဆိုရင်လေလုတ်ကင်းနိုင်စရာမရှိပါဘူးလို့ရှင်းပြပါရင်တခုထဲတော့နေရာကအင်မိုတန်ဂျိုးဒါမှမဟုတ်ဒီမန်တက်ထိန်းချုပ်ထားတဲ့ကက်တောင်းနဲ့ရဲတိုက်ပဲဖြစ်ပါရင်ဖြူရီယိုစာကကြက်ကိုတနက်နဲ့ချိန်လိုက်တဲ့အခါမှာတော့ကြက်ကသူမရဲ့တန်တိတ်ထံကိုအတိမတ်ပြုတ်ပြီးသူ့ရဲ့လူရဲ့အများကြီးကိုဆုံးရှုံးခဲ့ရတဲ့အကြောင်းဝန်ခံခဲ့ကသူနဲ့ထရက်ကားကိုခုခံကာကွယ်ပေးတဲ့အတွက်လည်းသူမကိုရှီကျူးခဲ့ပါရင်တဘောတူညီချက်တစ်ခုလုတ်လိုက်ကြပြီးတော့သူမသူ့ရဲ့လက်ထောက်အဖြစ်လိုက်မယ်ဆိုရင်ရှင်တန်ဖို့နဲ့လမ်းတွေအကြောင်းအရာအလုံးကိုသူမအားတင် जा ပေးမယ်လို့ပြောပါရင်ဒီနီလန်းနဲ့ပဲသူမကနောက်ဆုံးမှာတော့လွတ်မြောက်ဖို့နီလန်းကိုရှာတွေ့နိုင်မှာဖြစ်ပါရင်ဒီလိုနဲ့ပဲဖျူရီယိုဆာကသူနဲ့သူလိုက်ဖို့တဘောတူလိုက်ပါရင်မကြခင်မှာတော့ကြက်နဲ့ဖျူရီယိုဆာဟာရင်တန်အဖွဲဖြစ်လာခဲ့ပြီးတော့ကက်တောင်းကိုဥတီခဲ့ပါရင်ကက်တောင်းဟာရင်နံထုတ်ယူဖို့အတွက်ကျုံအဖြစ်လောက်ကင်နေရသူရင်နဲ့ပြင်းနေနေခဲ့တဲ့ကြေပြောလာတဲ့မြို့ပဲဖြစ်ပါရင်ကုန်ပစ္စည်းတွေပေးပို့ပြီးတော့သူတို့ကလောင်စာစီကိုပြန်ရကြပါရင်ဒီမန်တက်ကပယံမတော်ဝင်ဖြစ်စေခဲ့ပြီးတော့လူထုကိုလည်းငတ်မှုအောင်ထားတယ်လို့ဒီဒါခန့်တယောက်ကကြက်ကိုအတိပေးပါရင်ကြက်ကပရိပခဝေကိုစိတ်မဝင်စားဘဲနဲ့တောင်းဆိုထားတဲ့လက်နက်တွေကိုယူကထွက်ပြေးဖို့ရွေးချယ်မယ်ဆိုရင်ကိုခုခံကောက်ွယ်ဖို့ဆိုပြီးဖြူရီယိုဆာကိုပေးပါရင်ရက်တွေကြာလာတာနဲ့အများကျက်နဲ့ဖြူရီယိုဆာကအလောင်းစားစီလဲလဲဖို့အတွက်ကက်တောင်းကိုစားနဲ့ရိတ်ခါဝင်နဲ့ပြန်ရောက်လာပါရင်ဒီတချိန်မှာစတော့ဒီမန်တက်ကူရန်ရင်ဆိုင်ပြီးလုံလောက်တဲ့စားနဲ့ရိတ်ခါအတွက်အလောင်းစားစီရောင်းဝယ်ဖောက်ကားဖို့ငင်းဆန်ခဲ့ပါရင်ကျက်ကငင်းခုမနေတော့ဘဲနဲ့အစာအတော့တွေနဲ့ပြန်ထွက်သွားဖို့ဆုံးဖြတ်ပါရင်အကြမ်းဖက်မှုတွေဖြစ်နေခဲ့ပြီးစိတ်ပြတ်အားငယ်နေခဲ့တဲ့ဒီဒါခန်တွေကိုဒီမန်တက်ကပြန်လဲချုံနောက်ပြီးတော့သူတို့ကိုထွက်ခွာခွင့်ပြုပါရင်အဲ့ဒီနောက်ကျက်ဟာအင်မိုတန်ဂျိုးနဲ့သူ့ရဲ့လူဝစီကိုပြန်သွားလိုက်ပြီးအခြေအနေကိုရှင်းပြပါရင်ဒရော့ဝေးထွက်သွားခဲ့တဲ့အင်မိုတန်ဂျိုးကဒီမန်တက်ကိုစစ်တိုက်ဖို့အတွက်ဆုံးဖြတ်ခဲ့ပေမဲ့ဗျူဟာကြကြစီစဉ်ခဲ့ပါရင်သူ့တပ်မတော်တစ်ခုလုံးကိုစေလွှတ်လိုက်မယ်ဆိုရင်တော့လောင်စာစီအပါအဝင်လုံးဝပျက်စီးရှင်းကိုရောက်သွားမှာကိုတိလို့ကြက်ပြက်အဖွဲကနေတဆင့်တိုက်ခိုက်ဖို့ကိုပဲရွေးချယ်ခဲ့ပါရင်ဖျူရီယိုဆာကသူမအမိတည်ဆုံးမှုကြောင့်ဒီမန်တက်ကိုလက်စားရှိရှိနေခဲ့ပြီးကျေနပ်နေခဲ့ပါပြီးရက်အတော်ကြာပြီးတော့ကြက်နဲ့အဖွဲကကက်တောင်းကိုဦးတည်တွားလိုက်ကြပြီးသူရဲ့အလန်းချောင်းမှာဘေတုကိုမဆိုတက်ပြစ်တဲ့ဒီမန်တက်ရလူတွေရဲ့ပြင်းထန်တဲ့ခုခံမှုကိုရင်ဆိုင်ခဲ့ပါရင်ဘယံပတဝေကြားထဲမှာပဲဒီမန်တက်ကအခြေအနေကိုအကဲဖြတ်ဖို့အတွက်ရောက်လာပါရင်ဖြူရီယိုဆာကဒီမန်တက်ကိုစနိုက်ပါနဲ့ပစ်ဖို့အတွက်ကြိုးစားပေမဲ့လည်းမအောင်မြင်ခဲ့ပါဘူးလက်တုံးပြန်တဲ့အနေနဲ့ဒီမန်တက်ကဖြူရီယိုဆာကိုလောင်ရှာနဲ့ပစ်ခဲ့ပေမဲ့မတိပဲနေရာကနေပြုတ်ကျသွားပါရင်ကျက်ကဖြူရီယိုဆာကိုကားတဲ့ထည့်ပြီးကိုညီပေးခဲ့ကကြံတဲ့အဖွဲတော်ဝေကတည်ဆုံပြီးပြီမလို့သူတို့ကထွက်ပြေးခဲ့ပါရင်ဒါပေမဲ့ဒီမန်တက်ကသူတို့ကိုမစုံမနေလိုက်ဖမ်းပြီးတော့နောက်ဆုံးမှာသူတို့နှစ်ယောက်လုံးကိုဖမ်းမိသွားခဲ့ပါရင်သူတို့ကိုဒီမန်တက်ကဖမ်းပြီးတော့ဖြူရီယိုဆာကိုထွက်မပြေးနိုင်အောင်လုံခြုံအောင်လှုပ်ထားခဲ့ပြီးသူ့ရဲ့လူတွေကကြက်ကိုဆိုင်ကအသုံးပြုကငင်းပန်နှိပ်စက်ခဲ့ပါရင်ကြက်ကိုငင်းပန်နှိပ်စက်ပြီးတာနဲ့ဒီမန်တက်ကဖြူရီယိုဆာဖက်ကိုအာယုံဆိုင်လာတဲ့အခါမှာတူမာကလက်ကိုဖြတ်ပြီးထွက်ပြေးလွတ်မြောက်သွားတယ်ကိုတွေ့လိုက်ရပါရင်ဖြူရီယိုဆာကအင်မိုတန်ရဲ့ရဲတိုက်စီကိုထွက်ပြေးသွားခဲ့ပြီးတော့ဒီမန်တက်နဲ့သူ့ရဲ့လူတွေကအသေးအတန်လိုက်ဖမ်းကြပါရင်သူတို့ကြိုးစားပြီးလိုက်ဖမ်းပေမဲ့ဖြူရီယိုဆာကသူတို့ကိုရှောင်နိုင်ခဲ့ပြီးမော်ပန်နွမ်းနဲ့လွန်ကဆိုင်ကယ်ပေါ်ကနေပြုတ်ကျပြီးတော့တတိမလစ်ခင်အထိလမ်းလျှောက်သွားခဲ့ပါရင်ဖြူရီယိုဆာနိုးလာတဲ့အခါမှာလူတွေရဲ့အလောင်းတွေဝိုင်းထားတဲ့တက်ကြီးရွယ်အိုအမျိုးသမီးတယောက်နဲ့အတူမတိတဲ့လိုင်းကိုတစ်ခုအထဲမှာရောက်နေတာတွေ့ရပါရင်အထိတ်တလန့်နေပဲသူမကအလင်းအမြန်ထွက်ပြေးခဲ့ပြီးတော့အင်မိုတန်ရဲ့ရဲတိုက်စီကိုပြန်ရောက်သွားပါရင်သူမကသူမရဲ့အသွေးအကြုံတွေကိုပြန်လည်ပြောပြပြီးဒီမန်တက်ကလာရောက်တိုက်ခိုက်တော့မယ့်အကြောင်းတတိပေးပါရင်ဒရော့ဝေးထွက်နေခဲ့တဲ့အင်မိုတန်ကဒီမန်တက်ကိုရင်ဆိုင်ဖို့သူ့ရဲ့စစ်တပ်ကိုဆေးလွှတ်ပါရင်ရက်တွေကြာလာခဲ့ပြီးတော့အင်မိုတန်နဲ့ဒီမန်တက်တို့အကြားပြင်းထန်တဲ့တိုက်ပွဲတွေဖြစ်လာကနှစ်ဖက်စလုံးကဆုံးရှုံးမှုကြီးကြီးမှရှိခဲ့ပါရင်ရှုပ်ရှက်ခတ်နေတဲ့အခါမှာပဲဖြူရီယိုဆာကသူမရဲ့ဆုံးရှုံးတွားခဲ့တဲ့လက်အတွက်တန်တဲ့သူ့အစ်စ်ဖန်တီးခဲ့ပါရင်ပြီးတာနဲ့သူမကအင်မိုတန်ရဲ့စစ်သားနဲ့ပူးပေါင်းပြီးပြိပခါမှာကူညီဖို့အတွက်ကားတစီတောင်းပါရင်သူတို့ကအင်မိုတန်ရဲ့လူဝေးစုဝေးရနေရာကိုမောင်းတွားခဲ့ပြီးတော့အရေးအသွေးညံ့တဲ့ကားတစီသူမကိုပေးပါရင်အင်မိုတန်ရဲ့အသက်ဖွဲ့တွေကဒီမန်တက်ရဲ့စစ်သားအများကိုအောင်မြင်စွာတပ်ဖြတ်နိုင်ခဲ့ပြီးတော့သူကိုကြံတဲ့တပ်ဖွဲ့နဲ့သူဆုတ်ခွာစီခဲ့ပါရင်ဒီနေရာမှာပဲဖြူရီယိုဆာကရက်တက်ပြက်ကားကိုခိုးလိုက်ပြီးဒီမန်တက်ကိုလိုက်ဖမ်းပါရင်သူမကဒီမန်တက်ကိုချေအားခံခဲ့ပြီးတော့သူ့ရဲ့နောက်လိုက်တဲ့အထက်ကအများကြီးကိုရှင်းထုတ်ပြပါရင်တုံ့ပြန်တဲ့အနေနဲ့ဒီမန်တက်ကဖြူရီယိုဆာကိုဆိတ်ရှုပ်ထွေးတော့အောင်သူ့ရဲ့လူတွေကိုလူဖြန့်လိုက်ဖို့အမိန့်ပေးပါရင်သူမကသူ့တို့အထက်ကဒီမန်တက်ရှိတယ်လို့မားထင်ခဲ့ပြီးအဖွဲ့ရအနောက်ကိုလိုက်ခဲ့ပေမဲ့သူကရှိမနေပါဘူးသူတို့ကိုချေမုံပြန်တော့သူမကဒီမန်တက်ကိုပြန်လေလိုက်ရှာခဲ့ပြီးနောက်ဆုံးမှာတွေ့တော့ပါရင်ဒီမန်တက်ကထွက်ပြေးနေခဲ့တော့ပါဖြူရီယိုဆာကလည်းတပိဖြစ်ရှင်းနဲ့ကားနဲ့လိုက်လာခဲ့ပြီးနောက်ဆုံးမှာတော့ဒီမန်တက်လက်နက်ချသွားခဲ့ပါရင်ဖြူရီယိုဆာကကားပေါ်ကနေဆင်းလာလျက်သူမကိုမတ်မိသလားလို့မေးလိုက်တဲ့ခါမှာတော့ဒီမန်တက်ကမတ်မိတော့ပါရင်သူကစကားဆက်ပြောရင်လည်းသူမကိုဓာတ်နဲ့ထိုးဖို့ကြိုးစားပေမဲ့ဖြူရီယိုဆာကအလေးအမြတ်ပဲသူ့ရဲ့မျက်နှာကိုရမ်းနေတာကြောင့်တတိလိခဲ့ပါရင်တတိပြင်ရလာတဲ့ခါမှာတော့ဖြူရီယိုဆာကလွန်ခဲ့တဲ့15နှစ်မှာ
သူမရဲ့အမိကိုတပ်ပစ်ခဲ့တဲ့တုံ့ချောက်ချားဖွယ်ဖြစ်ရကိုပြန်လည်တတိပြပါရင်ဒါပေမဲ့ဒီမှန်တက်ကတော့သူ့ရဲ့အမိကိုမမတ်မိပါဘူးသူ့ကိုတတိယအောင်အသိအကျခိုင်းပြီးဆက်လက်ရိုက်နေနေခဲ့ပါရင်နောက်ဆုံးမှာတော့မှတ်ငံနေပြန်ပေါ်လာခဲ့ပေမဲ့ဖြူရီယိုစာရဲ့ဒေါရကပုံမှုပြင်းထန်လာပါရင်သူမဟာသူမရဲ့ကလေးဘဝကိုဖျက်ဆီးတယ်လို့ဆွဆွဲပြီးတော့ပြန်လည်ဘေးဆပ်ဖို့ပြောပါရင်ခွန်အားမရှိတော့တဲ့ခံစားချက်နဲ့သူမဆန္ဒရှိတဲ့အတိုင်းလုပ်ဖို့ပြောလိုက်ပြီးအသိကတော့သူပြန်ပြီးမပြင်နိုင်တော့ပါဘူးလို့ဒီမှန်တက်ကပြောပါရင်ဖြူရီယိုစာကအနောက်တရနေခဲ့တဲ့အကြည့်နဲ့သူ့ရဲ့ဘဝကိုအဆုံးတတ်ဖို့ဆုံးဖြတ်လိုက်ပါရင်သူတည်ရတဲ့နီလန်ကတော့အတိအကျမသိရပဲနဲ့လိုအပ်စမ်းကျေစွာဖုံးကွယ်နေဆဲပဲဖြစ်ပြီးတချို့ကသူ့ကိုနေရမတင်တပ်ပစ်ခဲ့တဲ့အကြောင်းပြောကတချို့ကတော့သူမအမိကိုအမတ်ရအောင်လေဝါကတ်တိုင်မှာရှိပြီးတော့ပြစ်တတ်ခဲ့တယ်လို့ယုံကြည်ကြပါတယ်။နေ့တွေကြာလာပြီးတော့ဖီရီယိုစာကအင်မိုတန်ရဲ့ဇနီးဝင်နဲ့မိတ်ဖွဲ့ပြီးထွက်ပြေးဖို့ကြံစီခဲ့ပါတယ်။သူတို့နဲ့အတူထရက်ကာကြီးအထဲမှာပုန်းနေကြရင်းနဲ့ပဲဒီရုပ်ရှင်လေးကပြီးဆုံးသွားခဲ့ပါတယ်။ကြည့်ရှုကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။